မြဝတီမြို့မြောက်ဘက်မှာရှိတဲ့ရွှေကုတ်ကိုမြို့တဲ့အနီးတိုက်ပွဲတွေကြောင့်ပြည်သူ6000ခန့်ထိုင်းမြန်မာနယ်စပ်တောင်ရင်မြစ်ကိုဖျက်ကူးတိမ်းရှောင်ခဲ့ကြရပါတယ်။ထိုင်းဘက်ချမ်းကိုထွက်ပြေးတိမ်းရှောင်လာတဲ့ပြည်သူတွေကိုထိုင်းအာဏာပိုင်တွေနဲ့ထိုင်းဒေသခံတွေကတောင်ရင်မြစ်နဲ့နီးစပ်ရာနွားမွေးမြူရေးခြံနဲ့ရာဘာခြံဝင်းတွေမှာနေရာချထားပေးပြီးစစ်ပေးရှောင်တွေကတော့ဆက်တိုးလာနေတယ်လို့လည်းသိရပါဗျာ။စပေးရှောင်တွေအတွက်အရေးပေါ်အစားအစာရေးအဝတ်အထည်ဆောင်ခင်းစရာတွေလိုအပ်နေတယ်လို့လည်းသိရပါဗျာ။